အားလုံးပဲမင်္ဂလာပါခင်ဗျာမြမိုင် TV YouTube channel လေးကနေပြင်လဲကြိုဆိုလိုက်ပါရပရိသတ်ကြီးရေကျွန်တော်ဒီနေ့ဆက်ပေးသွားခြင်း ਨੇ ဆေလီနုပညာရှင်တင်တင်လေးပါတော့ပရိသတ်ကြီးများအတွက်ချစ်ရတဲ့သမီးလေးကိုကားတက်ပစီနဲ့နော်ဆုံးပေါ်အပုံးကြီးဝယ်ပေးခဲ့တယ်ဆိုတဲ့ခတ္တမိုးရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ် ညီမတွေပြည်သက်ကြီးရဲ့မင်းမီးထက်တဲမူကတော့တစ်ခေတ္တစ်ခါကအောင်မြင်မှုတွေရရှိပိုင်ဆိုင်ထားသလိုအခုချိန်ဒီလည်းထိတ်တဲမင်းမီးညီအကဆက်လက်တည်မြဲနေလေပဲဖြစ်ပါတယ်။ဒီမှာဂျမ်းမိုင်းရဲ့အချိန်လေးကြောင့်အခုပညာလို့တွေကိုအားကြီးမလောက်နိုင်တော့ပြိမယ်။တဏိုင်တလောက်လောက်နိုင်နေစေပဲဖြစ်ပါတယ်။ဒီတစ်ခါမှာလေချီရတဲ့သမီးလေးရဲ့မွေးနေ့မှာကားတစ်စီးနဲ့နောက်ဆုံးပုန်း iPhone တစ်လုံးလက်ဆောင်ပေးခဲ့ကြအောင်အခုလိုပြောပြလိုက်ခဲ့ပါတယ်။မထက်ကမိမိရဲ့အဲဒီနှလုံးလေးရဲ့လိမ့်မပြီးစာသေးတော့တဲ့သမီးလေးပွားတရှောင်းလုံးရရပြည့်စုံပြီးဆန်းစန်း ပြောအပ်ဆက်နေကြပါစီအမြဲအေဂျင်စီအမြဲရှိကြပါစီလို့မိမိစူတောင်းပေးလိုက်ပါတယ်ဆိုပြီးတစ်တမလာမဲ့သမီးလေးမွေးနေတဲ့အတွက်ကာလစီနဲ့ iPhone အစ်ကြီးကိုလက်ဆောင်ပေးလိုက်တာဖြစ်ပါတယ်